အားလုံးပဲမင်္ဂလာပါညီမဒီနေ့မှာတော့ဒီမနီဂျပန်ကနေပြီးတော့ထုတ်လုပ်ထားတဲ့ဒီဖိုင်နာလေးအကြောင်းကိုညီမအနေနဲ့မိတ်ဆက်ပေးခြင်းပါတယ်ဒီဖိုင်နာလေးကတော့ဒီရှေးခရော့ဆက်ရှင်ရှိပြီးတော့သူရဲ့အဓိကအားသာချက်လေးကဘာလဲဆိုရင်တော့ဒီဇာတ်တို့ပုံမှန်သုံးနေကြဟန်ဖိုင်ဖြစ်တဲ့ဒီကီဖိုင်နေနဲ့မတူဘဲနဲ့သူကကတိမပါတဲ့အတွက်ကြောင့်မို့လို့အဲကာဆိုဖိုင်ကန်နေတွေပြီးလို့ရှိရင်ဒီ cough canary ကိုထည့်တဲ့အခါမှာဆိုလို့ transformation တွေမဖြစ်စေဘူးပေါ့နော်ပြီးတော့ love formation လည်းမဖြစ်စေဘူး canary wall တွေကိုလည်းထိကြိုက်တာလည်းမဖြစ်စေဘူးပေါ့နော်ပြီးတော့ဒီ hand fine k fine တွေထွက်ပေါ်မှာသူက stiffness ပိုကောင်းမွန်လာပြီးတော့ပိုပြီးတော့ပျော်ပြောင်းလာတဲ့အတွက်ကြောင့် fine ကျိုးနိုင်ချေကိုလည်းညွန်နေလာစေတယ်ပေါ့နော်သူ့မှာဆိုလို့ရှိရင်တော့ဒီ side a side dance side train နဲ့ side 50ဆိုပြီးထုတ်လုပ်ထားရေပေါ့နော်သူ့ရဲ့အားသာချက်ကဘာလဲဆိုလို့ရှိရင်ဂျာဘရန်ညီမမရှိရဲဂျာဆိုက်တွဲလေးကိုပါထုတ်လုပ်ပေးထားပါတယ်ရှင်ပြီးတော့သူ့မှာဆိုလို့ရှိရင်အတူရဲ့အရှိရဲဆိုပြီး21ရဲ့25ရဲ့ဆိုပြီးထုတ်လုပ်ထားရေပေါ့နော် 8 10 12 50ဆိုပြီးအစင်လိုက်တောင်းမယ်ဆိုရင်တော့ fine ကျိုးနိုင်ခြေကိုပို့ပြီးတော့ညွန်နေစေပါတယ်ပြီးတော့ဒီ money fine လေးတွေအားဆိုလို့ရှိရင်အတုအစစ်ဆိုပြီးတော့ထွက်သေးတယ်ပေါ့နော်ဒီအတုအစစ်ကိုခွဲခြားရမယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်သူ့မှာ sticker လေးပါရယ်ပေါ့နော်ဒီ sticker လေးပါမှသာလည်းဒီ money အစစ်ဖြစ်ချောင်းသေးကြရယ်ပေါ့နော်နောက်တစ်ခုကကြတော့ညီမတို့ဒီမှာ lot number လေးတွေပါရယ်ပေါ့နော်ဒီ lot number လေးတွေကို application နဲ့မှာထည့်ပြီးတော့လေဒီ fine လေးကအစစ်ဟုတ်မဟုတ်ကိုလည်းညီမတို့စစ်လို့ရသေးတယ်ပေါ့နော်အဲ့ application လေးကိုလည်းညီမတို့ဒီ caption လေးမှာ attach လုပ်ပေးပါမယ်ရှင်နောက်တစ်ခုအနေနဲ့ကကြတော့ညီမတို့ဒီ hand fine ကိုတုံးတဲ့အခါမှာဆိုလို့ရှိရင်ပုံမှန်ဆိုရင်တော့ဒီပူဝန်တော့ပုံစံမျိုးနဲ့တုံးတယ်ပေါ့နော်အဲညီမတို့ဒီ definer လေးကကြတော့ဒီလိုပုံမှန်တုံးနေကြတဲ့အတိုင်းဒီလိုအဲပူဝန်တော့တုံးမယ်ဆိုရင်တော့ fine ကအလွယ်တကူကျိုးလွယ်တယ်ပေါ့နော်ဒါကြောင့်မလို့ဒီဟာကိုဘယ်လိုတုံးရမလဲဆိုလို့ရှိရင် close one and close one direction လေးနဲ့တုံးပြရမယ်ပေါ့နော်ဒီလိုမျိုးလေးဖြည်းဖြည်းချင်းစီဒီ wrist လေးကိုထုတ်ပြရမှာပေါ့နော်အခုမှဆိုလို့ရှိရင်6ချောင်းပါတယ်ပေါ့နော်သူမှဒီ promotion လေးတွေလည်းရှိပါတယ်ရှင်သူကြတော့ဒီ5ဘူးဝယ်မယ်ဆိုလို့ရှိရင် 5% off ရှိရယ်ပေါ့နော်နောက်ဒီ15ဘူးဝယ်မယ်ဆိုလို့ရှိရင်တော့ 10% off ရှိပါတယ်ရှင်နောက်အဘူး30ဝယ်မယ်ဆိုရင်တော့ 20% off discount လေးရှိပါတယ်ရှင်ဒီ treatment နေလုပ်တဲ့အခါမှာထိခိုက်နာကျင်မှုညော့နေစေပြီးတော့ဒီ patient minimally invasive ဖြစ်ဖို့အတွက်ဆိုလို့ရှိရင်တော့ဒီ definer လေးကိုစမ်းသုံးကြည့်ဖို့အတွက်ကိုညီမတိုက်တွန်းပါတယ်ရှင်